မင်္ဂလာပါကျွန်တော်နာမည်တိုးချီပါနေစဉ်သုံးမြမအင်္ဂလိပ်စကားပြောမှာဖြစ်ပါတယ်ခင်ဗျဒီနေ့ကတော့ပတ်စံဆိုတာကဘာပါလဲပတ်စံဆိုတာဘာလဲဆိုတော့အကြောင်းရင်းလေးကိုကျွန်တော်တို့ကအဖြေရှားကြဆိုပတ်စံဆိုတာဘာလဲသိပါသလားသိခဲ့တဲ့ဆိုရင်အောက်မှာ ကမင်းကိုအကျွေးပေးเสียရှိပါတယ်ဆိုတော့စာချုပ်လက်မှတ်ဖြစ်ပါတယ်ပတ်စံဆိုတာဘာပါလဲပတ်စံဆိုတာကအစိုးရနေပြီးတော့ငါမင်းကိုအကျွေးပေးเสียရှိပါတယ်ဆိုတော့လက်မှတ်စာချုပ် I owe you ငါမင်းကိုအကျွေးပေးเสียရှိပါတယ်အဲ့ဒီစာချုပ်လေးကိုကျွန်တော်ကပတ်စံလို့ခေါ်ပါတယ်အဲ့တော့နိုင်ငံအသီးသီး English စကားပြောနိုင်ငံတွေပေါ့နော်အထူးသဖြင့် American Dollar ပေါ့ဗျာ American Dollar မှာကျွန်တော်တို့က money ဆိုတဲ့ဝါဟာရအဲ့ဒီစာရွက်မှာတွေ့မှာမဟုတ်ပါဘူးဤစာရွက်သည်တတိပုဂ္ဂလပဲဖြစ်ဖြစ်တဦးတယောက်ချင်းစီဘိုးပဲဖြစ်ဖြစ်ပေးเสียရှိတဲ့အကျွေးလက်မှတ်စာရွက်လေးဖြစ်ပါတယ်လို့ရေးထားတာကိုတွေ့မှာဖြစ်ပါတယ်လို့အဲ့ဒါလေးကိုမှတ်ထားပါအမေရိကကြတော့အကျွေးတွေရှိတဲ့အခါမှာအမည်လေးတွေက English ဝါဟာရမှာပို့ပြီးတော့ညပြပါတယ်မြန်မာလိုကကြတော့အကျွေးရအကျွေးပဲအဲ့ဒီတော့ကျွန်တော်နဲ့မောင်ဖြူကအကျွေးရှိခဲ့တယ်ဆိုရင်မောင်ဖြူကိုဥပမာကျွန်တော်တို့ကြည်မောင်ဖြူကိုပတ်စံတရာပေးเสียရှိပါတယ်အဲ့တော့ပတ်စံလည်းပဲမဟုတ်ပဲနဲ့စာရွက်မှာရေးခဲ့မယ်ဆိုလို့ရှိရင်ဟိမှာကျွန်တော်တို့ကြည်မောင်ဖြူကိုအကျွေးတရာပေးเสียရှိတယ်လက်မှတ်လေးကိုကျွန်တော်ထိုးပြီးတော့မောင်ဖြူကိုပေးလိုက်တယ်အ
sorry ya jana khmyo wo ma pei nai de u di bo sa ya ni ma la ga ba a ri kha ja ro maung phyu ga a khu ni ma lo ni ro maung to ji ko yong ne naw ti ya wo ta pya de he di ma ji to ji sa ywe ma lat mat tho ra de to ji nga wo pa san a jwe ti ya pei sa shi ya lo lo se ma le tu wa sa ya ni ma pei nai me pyo ro di sa ywe le wo ni ju da bi nga wo ta ya pei ba la o Now, tell what Jaro Chano, a young genie, a cajaro, a young, you know, to a dilu bala. Here are the case I'm sure you are in Matias, a very side, you are now Tiago, Yauto, a now Tiago, and a Viroma, Tanazia La Pianju. I got the tea, pokla, the unet, the oo. I owe you, Jano Camago, a tree piece of Shibare, so that Sayuli, Pibara Camel. Bangan, a bit or Janoria, credit card. Credit card go, Janoa, that you in Bangatano, Joe Viro, a Joe. A tweet chibi met Lamma Labour, no? Arikalio, Janata, Tatone, his solution, Janata, interest rate 27%. Nasene, Coneyaga, no? Nasakuyaga, no, to a tweet, Chayaga. Ariha, Jaro, credit card, a tweet loop, Namaro, Cobare, English, Waharama, credit card debt, a credit, a tweet, no? Eh, Aramo Bene, Nautam Yoga, Janaga, Gardazi, Wajanaya. Jenala sama pasang no, masih bu, atau tuan nenek baju biru, atau di teh nenek liyau biru, kredit card lomio, atau memang bene, atau kena ngueche pade, usaha wajar lo, jenala wa loan lo, student loan lo, car loan lo, damu lede u banga cibi bal, ada ga bal esor, jang zee acui cibi dah, car we me acui cibi dah, ada go student loan Car loan, yeah, I'm your card. And I'm your malo up here or ballets or all. Car wearing, we cheat a tree. Jong the eight, Dwame, Jong the a tree cheat Conaga a tree. Yeah, I'm your what I'm holding on. Ain't we get it? His solution, yeah. Ain't a tea or Jana, I'm a pin. I'm a bang out of Jana to Bab your mess around in a say, I know. Sign in a his on a Janessa say, I know. A cheap him. And I'm your cheap it. A twigo jaro, janaroga, mortgage, look, cobare, mortgage, soraga, English, wahara mhoba, mortgage, soraga, pinti badazaga, lara pibare, agreement, enter debt, mathe machin, disajo ya, tinevare, so that, theatre, a tiva, gavamachi, disajo ya, tinevare, so that, osago, mortgage, look, cobare, erika jaro, a twiddy, she del kama, Luda unet the u, a pressing them hope and a ludianetia, a tweebe, they are she a hay solution, general debt look cobare. The utia navy or bani,
အသေးစားကုန်စုံလေးတွေဝယ်မဲ့အနိုင်ဆုံးဥစ္စာကိုကြာတော့ကျွန်တော်တို့ credit card တို့ visa card တို့အဲ့ဒီအာ credit card အကျွေး visa card အကျွေးအဲ့ဒါတွေက interest အမြင့်ဆုံးပေါ့နော်အဲပြီးသွားတဲ့ခါကျတော့ကျောင်းစရိတ်ချီးမဲ့အကျွေးကားဝယ်မဲ့အကျွေးစီးပွားရေးထောင်မဲ့အကျွေးအဲအဲ့ဒါတွေအားလုံးကအကျွေးတွေကြီးပဲပြီးရင်အိမ်ဝယ်မဲ့အကျွေးအဲ့ဒီအကျွေးတွေကအကျွေးထဲမှာမှအစိုးရကထုတ်တဲ့အမြင့်အများဆုံးကျွန်တော်တို့နားလည်တဲ့ပတ်စံကအစိုးရက IOU ငါမင်းကိုပေးစရာရှိပါတယ်ဆိုတော့အစိုးရအကျွေးကိုကြတော့ကျွန်တော်တို့ကပတ်စံလို့ခေါ်ပါတယ်အဲ့ဒီခါမှာအစိုးရကကျွန်တော်တို့တာမန်လူတန်းစားတွေလိုပါပဲကျွန်တော်တို့လက်ထက်မှာပတ်စံမရှိဘူးပိုင်ဆိုင်မှုမရှိဘူးမရှိဘဲနဲ့ဥပမာအဲကျွန်တော်ကအေးမောင်ဖြူမှာခုနပတ်စံတတ်ချီတယ်ဟေ့ဆိုတော့မောင်ဖြူကကျွန်တော်ကြည့်ရမင်းမှာအိမ်ပိုင်လားကားပိုင်လားဟိုကျွန်တော်မှာဘာမှမပိုင်ပါဘူးအဲ့ဒါဆိုယုံကြည်မှုကဘလောက်ပဲရှိမယ်နင်က100လောက်ပဲချီးပေးမယ်အဲအဲ့ဒါမျိုးပေါ့နော်အဲ့ဒါမှမဟုတ်နဲ့အများကြီးတတ်ချီးပေးလိုက်တယ်ဟေ့ဆိုရင်ကျွန်တော်ကပြန်မပေးနိုင်တဲ့အခါမှာခုနကအဲ့ဒီစာရွက်လေးကစက်ကူဖြစ်ပြီးတော့အလဟတ်တဖြစ်သွားတယ်အစိုးရဆိုတာလဲဒီတိုင်းပဲကိုယ့်လက်ထက်မှာဘာပတ်စံမှမရှိပဲငွေရှာနိုင်စွမ်းမရှိပဲအုံနှောက်မရှိတဲ့အစိုးရတွေကကြတော့ဒီငါမင်းကိုပေးစရာရှိပါတယ်ဆိုတော့အကျိုးစာရွက်တနည်းအားဖြင့်ပတ်စံပေါ့နော်ပတ်စံကိုထုတ်တာများတဲ့အခါမှာအဲ့ဒီစာရွက်ကြီးကအဲ့ဒီပတ်စံကြီးကစက္ကူပဲဖြစ်သွားတတ်ပါတယ်လို့အဲ့ဒီခါကျတော့ပတ်စံဆိုတာဘာပါလဲပတ်စံဆိုတာက IOU အစိုးရကအကျွေးပေးစရာရှိပါတယ်ဆိုတော့လက်မှတ်အဲ့ဒီခါကျတော့ကျွန်တော်တို့ကပတ်စံလေးကိုကင်ပြီးတော့ဈေးတဝယ်တိုင်း IOU ဒီစာရွက်လေး IOU ဆိုတဲ့ဥစ္စာကိုပေးတာဖြစ်ပါတယ်လို့အထောက်အကူဖြစ်တယ်ဖြစ်ဘဟုထုထရတယ်မရတယ်အထောက်အကူဖြစ်တယ်မဖြစ်တယ်စိတ်ဝင်စားတယ်စိတ်ဝင်စားတယ်ကိုအောက်မှာ comment လေးရေးပေးခဲ့ပါလို့နော်ကျေးဇူးတင်ပါတယ်ခင်ဗျ bye